tomorrow bwa tat ta de ma lu ri tot tor myan mya ga a chin ni di pyaung le phu yan a twet san na shi ja de no ko ye mi ta su ri pyaung le yin tait kaung ma be ngao phya thakin ga chan ta de mi ta su ma mwe phwa si khe yin blaw kaung lai ma le ngai mi ta su ga tyaung le tyaung tait ko chit khin bi chit sia kaung ne mi ta su myo phye yin blaw kaung lai ma le ko ye mi ba ri ga tyaung le tyaung chit khin bi တူတူပေါင်းသင်းပြီးနေထိုင်နေဆိုရင်ငါတို့ဘလောက်တောင်မှဝမ်းမြောက်လိမ့်မလဲစသဖြင့်ကျမတို့ဟာအခြေအနေတွေကိုပြောင်းလဲစေခြင်းနဲ့ကိုယ့်ရဲ့မိသားစုတွေကိုပြောင်းလဲစေခြင်းနဲ့ကိုယ့်ရဲ့အလုပ်တွေပြောင်းလဲစေခြင်းနဲ့ COVID-19 သာမဖြစ်ရင်ဘလောက်ကောင်းလိုက်လိမ့်မလဲငါရဲ့လုပ်ငန်းတွေလည်းအခုချိန်မှဆိုအများကြီးလဲပတ်နေပြီချို့လဲကိုယ့်ရဲ့ဖြစ်ပြက်နေတဲ့အခြေအနေတွေထဲမှာမြန်မာနိုင်ငံဖြစ်ပြက်နေတဲ့အခြေအနေတွေထဲမှာအာငါတို့ဒီနိုင်ငံမမွေးခဲ့ရင်ဘလောက်တောင်ကောင်းမလဲဒါမှမဟုတ်လေငါတို့နိုင်ငံကအရင်လိုများပြန်ဖြစ်တယ်ဆိုရင်ဘလောက်တောင်ကောင်းမလဲစသဖြင့်ကျမတို့ဟာအခြေအနေတွေနဲ့ပတ်သက်ပြီးအားမလို့အားမရဖြစ်တဲ့အခြေအနေရှိတယ်အခြေအနေနဲ့ပတ်သက်ပြီးတော့ပြောင်းလဲခြင်းနဲ့စိတ်တွေကျမတို့ရဲ့အထဲမှာရှိရဲ့တခါတည်းမှာကျမတို့ဆူတောင်းတယ်အဲ့ဒီအတွက်လဲเนาะကျမတို့ဆူတောင်းလို့လည်းရပါတယ်เนาะဘုရားသခင်ကျွန်တော်ကျမတို့ဒီအခြေအနေတွေပြောင်းလဲပေးပါလို့ဘုရားသခင်ကလည်းကျမတို့ရဲ့ဝန်တွေကိုသူ့စီကိုစက္ကပ်အနံဖို့ရန်အတွက်လာခိုင်းပါတယ်တမမိတ်ဆွေသိလားတော်တော်များများသောအခြေအနေတွေမှာဘုရားသခင်ကကျမတို့ရဲ့အခြေအနေတွေကိုပြောင်းလဲပေးမယ့်အစားကျမတို့ကိုပြောင်းလဲပေးတယ်အခြေအနေတွေပြောင်းလဲတာထက်ဘုရားကကျမတို့ပြောင်းလဲဖို့ကိုပို့ပြီးတော့စိတ်ဝင်စားတယ်ဆိုတာကျမမြင်တွေ့ရတယ်။အစုံစမ်းခြင်းတွေကိုကြုံရတဲ့အခါမှာတဲ့ဘုရားကပြောင်းလဲဖို့အတွက်အခြေအနေတွေပြောင်းလဲသွားဖို့ရန်အတွက်ဆုမတောင်းခိုင်းမင်းနဲ့သီးခံနိုင်ဖို့ရန်အတွက်ဆုတောင်းပါလို့ပြောတယ်။အတိတ်ပဲကဘာလဲအဲ့ဒီအခြေအနေထဲမှာကျမတို့ပြောင်းလဲဖို့ကျမတို့ရဲ့ပုံသွင်းခြင်းခံရဖို့ရန်အတွက်ပို့ပြီးတော့ဘုရားကစိတ်ဝင်စားတယ်။အာမင်။အဲ့တော့ကောင်းပါတယ်ကျမတို့ရဲ့ဆုတောင်းတွေကျမတို့ရဲ့ဘုရားသခင်အခြေအနေတွေကိုပြောင်းလဲပေးဖို့အတွက်ကျမတို့ယုံကြည်ခြင်းထားတာတွေထားလို့ရပါတယ်ဆူတောင်းလို့ရပါတယ်ဒါပေမဲ့အဲ့ဒီအထဲထဲမှာကိုပြောင်းလဲဖို့လဲဆူတောင်းပါလို့အားလုံးကိုအားပေးခြင်းလဲအဲ့တော့ခုလိုမျိုးခြေနေတွေကျမတို့ကြုံရတယ် COVID-19 ကြောင့်မလို့ကျမတို့အလုပ်ငန်းတွေလုပ်ခွင့်မရတဲ့အရာတွေကြုံရတယ်အချို့တွေလည်းခီးသွားလို့မရတာတွေကြုံရတယ်အချို့တွေလည်းလုံခြုံမှုမရှိတဲ့အရာတွေမြန်မာနိုင်ငံမှာလည်းခံစားနေရတယ်ဟုတ်တယ်ဒီအခြေအနေတွေထဲမှာကျမတို့တွေဟာတစ်ဖက်ကနေလည်းအခြေအနေတွေပြောင်းလဲဖို့ယုံကြည်မှုထားရမှာဖြစ်တယ်လို့တစ်ဖက်ကနေပြီးတော့လည်းဖယားသခင်ကျွန်ုပ်ကိုပြောင်းလဲစေပါဒီအချိန်ထဲမှာကိုရောကျွန်ုပ်ကိုဘာသင်ပေးခြင်းလဲကျွန်ုပ်ကိုယုံကြည်ခြင်းပို့ပြီးထားတတ်ဖို့သင်ပေးခြင်းလားလားဒီအချိန်ထဲမှာသီးခံတတ်ဖို့ရန်တို့သင်ပေးခြင်းလားလားအမို့ဒီအချိန်ထဲမှာဖယားသခင်ကျွန်ုပ်ကျွန်မကိုဘာလုပ်ခြင်းလဲအဲ့ဒါကိုမြင်နိုင်တဲ့သူဖြစ်စေပါပုံသွင်းပေးပါလို့ကျွန်တော်တို့ဆူတောင်းဖို့ရန်အတွက်လိုအပ်တယ်။တခါတည်းမှာဘုရားကကျွန်တော်ကိုဒီအချိန်တွေကိုသက်သက်ပို့ဆောင်တဲ့အချိန်တွေရှိတယ်။ဥပမာယောသက်ကိုဘုရားကအေဂုတုပြည်ကိုသူ့အကိုတွေကိုရောင်းစားခြင်းအပြင်ပို့ဆောင်တယ်လို့တကယ်တော့အေဂုတုပြည်ကိုရောင်းစားခြင်းခံရတယ်ဆိုတာကဒါတိတ်ကောင်းတဲ့ကိစ္စတော့မဟုတ်ပါဘူး။ဟုတ်လား?ကျွန်တော်တို့ကြည့်ကြည့်မယ်ဆိုလို့ရှိရင်ဝမ်းနည်းစရာကိစ္စကြီးဖြစ်တယ်။ကိုယ်မိသားစုတွေကိုယ့်ရဲ့ကိုယ်တွေကကိုယ်ရောင်းစားတာဒါတိတ်ကောင်းတဲ့ကိစ္စတော့မဟုတ်ဘူးဖြစ်တယ်။ဒါပေမဲ့လေယောသက်ကဝန်ခံတဲ့အေဂုတုပြည်ကိုငါရောက်လာတာမင်းတို့ငါ့ကိုရောင်းစားလို့မဟုတ်ဘူး။ဖျားသခင်ကိုယ်တိုင်ကငါ့ကိုပို့ဆောင်ပေးတာဖြစ်တယ်။အာမင်။ဖျားကိုယ်တိုင်ကဒီအခြေအနေကိုပို့ဆောင်နေဆိုရင်ဘယ်သူကမှတားလို့မရဘူး။ဖျားကိုယ်တိုင်ကဒီအခြေအနေကိုရောက်စေတယ်ဆိုရင်ဘာမှကျွန်တော်တို့လုပ်လို့မရဘူးဖြစ်တယ်။ဘလိုပဲဆူတောင်းဆူတောင်းအခြေအနေတွေကပြောင်းလဲသွားမှာမဟုတ်ဘူးဖျားကိုယ်တိုင်ပို့ထားတဲ့အခြေအနေမှာဖျားသခင်လုတ်စရာရှိလို့ဖြစ်ပါတယ်ဟာလေလုယာပြောပါဦးဖျားပို့ထားတဲ့အခြေအနေမှာဖျားလုတ်စရာရှိတယ်ဟာလေလုယာအဲ့ကျွန်တော်တို့အားကိုသိပြီးတော့ဖျားပို့ထားတဲ့အခြေအနေမှာဖျားဘာလုတ်ချင်တယ်လဲအဲ့ဒီအတွက်ကိုတို့ကျွန်တော်ကျမကိုသွန်သင်ပါကျွန်တော်ကျမကိုပုံသွင်းပေးပါလို့ကျွန်တော်တို့ကဆူတောင်းရမှာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ရဲ့ဆူတောင်းခြင်းတွေကိုနည်းနည်းပြောင်းဖို့ရန်အတွက်လိုတယ်နော်ကိုတို့ကျွန်တော်ကိုပြုပြမဆိုတဲ့ဆူတောင်းမျိုးတွေစတောင်းဖို့ရန်အတွက်လိုအပ်တယ်ကျွန်မရဲ့ကေတင်ချင်းရခါစားအချိန်မှာကျမရဲ့ဆူတောင်းချက်ကအဲ့ဒါဖြစ်တယ်ကိုရောကျမကိုပြုတ်ပြမကိုရောကျမကိုပုံသွင်းမကိုရောကျမကိုချိုးဖဲ့ပါဒီလိုမျိုးကိစ္စတွေကနော်ချိုးဖဲ့ပါဆိုတာတိတ်ပြီးတော့တောင်းလို့ကောင်းတဲ့ကိစ္စမဟုတ်ဘူးလို့တော့အချို့ကထင်လိမ့်မယ်ဒါပေမဲ့ကျမပြောတယ်ကျမကိုကိုရောကြိုက်တယ်လို့ပုံသွင်းလို့ရတဲ့အသက်တာဖြစ်စီပါမိစေသိလားအိုးမြေအိုးမြေလေးဟာပုံလှစွာထွက်လာဖို့ရန်အတွက်ရှင်ဆိုတဲ့အချိန်မှာသူဟာ
โอ้ทิ้งทำไมยังไม่เข้าใจเลยตู้พี่เอาไปเอาตัวยายยาเลยเอ้าแล้วมีนานายายลิลิโอ้ลี่อะลาลาลิทว่าลาลิลิไปอาจารย์จะมาพี่เอาไปเอาโกรธจะมาหูปงทุ่มมาจะมาเอาโชว์เพ่มาจะมาโกโกรธใจตลอดต้องรู้ยาเลยอัตตาพิเศษปะ ทีนี้มาปัญญาว่าเอลูเยี่ยนเนี่ยสุดท้ายเนี่ยต้องพูดยันตัวสินเต็มเชื่อไปเลยอาเมนฮาเลลูยาพี่บอกจะมาในดวงเงินขมังกับพี่เอาเลยบุลูดีเลยฮาเลลูยาอาเมนจะมารู้เรียกเอาเดี๋ยวพี่เอาเลยเขวีจะมารู้ครึ่งตัวกูตีลาปีเดียขมังแต่พี่เนี่ยจะมารู้พี่เอาเลยลาเร่แต่ไม่จะมารู้ยัดตัวลูกไม่ยาบุสลับปีรอง่ะพี่เอาเลยพูดยันตัวลูดีเลยทุกที่พี่คู่ลูกเชนี่เร่กาลาเร่เทมาจะมารู้พี่เอาเลยพูดยันตัวเซย์วินซาบะ อาเชนีรีพยองเลยตัวผู้ยันตัวเซวินซาบะเนี่ยจมารูพยองเลยผู้ยันตัวเซวินซาบะอาเชนีรีก็พยายามกูรังก็จงใครเนี่ยส่วนยังพยองเลยละมันมาฮบูจมารูเบอรี่อาเชนีเดมาพยองเลยปีรออาเชนีรีก็พยองเลยพยองเลยจีเรดูพี่ปะอาเมฮาเลลูยาจมารูดูเองเขามั้งงาพยองเลยผู้ลูดีเดอาเมจมารูฮับ ปูปูพี่เราคริตตอนในจูเรดูเรียบเชลาพูยันรัลลูเรอเชนีรีพยองเลยมุกเราลูเรียลูเจเน่ทำไมไม่สวยตีล่ะเชนีพยองเลยมาเป็นพยาธิงูชิดามาฮบ่แต่คราวนี้มาจมารูกะสุดท้ายเนี่ยเชนีรีกูพยองเลยซีเจเน่พยาอุปโยเร่ทำไมพยาไม่พยองเลยไปวะรีกามาพยาเอาริเจลูเดพยาเอามาเชลูดาริจงใครเนี่ยดิลูกาไลมังอารุพยาตันละอารังอารุอัตว่าอามิงกลาเวลูแค้นซาเร่อะคักเคเรียพยาตันไหนมาพยาธิงูมาเชลูมาฮบู อะแค่เคเรียเทมาพยากระตึงกูมามาซาระพยากระตึงวันที่เทมาทาระพยากระตึงกูมาเชื่อมาฮบูเปียวบอกจะมาในดูพยากระเอาจุ่มไม่เชื่อเลยเราไงยงเลยอเมจะมารู้บลูเชนีไม่จงยาจงยาพยากระมารู้จุ่มไม่เชื่อเลยสุรากูยงจีบลูเลยพยากระจะมารู้ดีเชนีดีกูมาพยากระเลยไปละมาเชื่อมาฮบูพยากระจะมารู้ดีเชนีรู้ตัดตัดปูทาระ ดิโลเลพี่บาร์เจนซามาชิดตัวมุดอดูโลโก้ส่งมาเราหมดเลยเจ้าพยาธิเขงาชิดเต็มตาเดียวชิดเต็มตมีเดียวพยาก็ส่งมาเลยบ้านนี้เนี่ยส่งมาเลยเชนี่เรนี่ส่งมาส่งมาเจนสุระน่าเจนเอลุทยาบิเมส่งมาเจนจะมารู้กาวมวยอันรับเสด็จฮาเลลูยาอเมรพยาก็เชนี่เรนี่มาจะมารู้กู มาเกินอุปีละพยาดีเชนีดีจงด้วยสิละมาเชลุมาฮบูพยาเชลุพยาก็เชลุเนี่ยตัวจังจมารูกูปูกาวเนี่ยดูพิเศษเชนี่ตัวพยาเข็มปูสาวนาพิเศษเอ้ยโอ้มายอดะยอดะก็เอโกรูปีกูปูสาวจึงแข็งอะไรยอดะเอโกรูปีมาจงพิเศษนาบีทางจาร์ดีเชนีดีก็กาวเนี่ยเชนีดีตะคุมามาฮบูทำไมพยาก็บาบิลูตุกูอะไรเชนีดีปูสาวนาร์ บาบลูเชนีเดียวพยายามมาเปียวเลยปีละยอดเดียวพยายามมาเชลูละยอดเดียวพยายามเมนีโลละแล้วพยายามมาตั้งไหนโลละมาฮบ่าวแต่คุณมามาฮบ่าวพยายามจะเล่นตั้งไหนเนี่ยยอดเดียวเลยพยายามชิดเลยยอดเดียวเลยพยายามมาเมย์บูพยายามจะมองดูตัวลีอามาตุ่ยชีเดลูรามายีท่าดีเนี่ยจังใจมาฮาเลลูยาเมรพยายามเก่งอ่ะยอดเดียวก็มาเมย์บูยอดเดียวเนี่ยตุ่ยชีเนี่ยเลยทำไมไม่บาลูเชนีริกะก้าวหน้าบูเถอะปูปูบีโร่คักเข้มมือเรื่อยกูยอดเดียวตัวใหญ่ละเลย จุ่มพี่เอาน้ำเก่าท้องน้องถ้าจะอะไรดีเลยบาลูเลยบาบลูดีเชนีเรตุจงยาอันนี้เชนีเรตุบาจังมือพี่อามาพี่เอาเลยปีอะไรเลยจุ่มมาอยู่จีบารีโยต้าเลยพี่เอาเลยซีจิมาบ่ทำไมพี่อาเก่งอ่ะตายวินนั่นเนเรอโลกุลงนี่เลยจุ่มมาในดูพี่บอกพี่อาง่ายแต่จ่าเรมาตายวินนั่นเนเรอโลกุลงนี่เลยฮาเลลูยาพี่อาก็เชนีเรกูพี่เอาเลยปีจันนะพี่อาก็ยงจีจันปูปีโรพี่อาก็จะลาซีจันนะโยต้ากูปูปีโรพี่อาเอ็ตตังกูน่าสุนตาลาซีจันนะพี
ဖျားသခင်အချိန်ယူရတယ်။သင်နဲ့ကျမပြောင်းလဲဖို့အတွက်ကြတော့ဖျားသခင်အချိန်ယူရတယ်။ဖျားသခင်အချို့အချိန်တွေနဲ့ကျမတို့ကိုပေးကြုံပြီးအဲ့ဒီအချိန်မှာကျမတို့ကိုပိုကောင်းတဲ့သူဖြစ်လာဖို့ရန်အတွက်ပြုပြင်ပေးတာဖြစ်တယ်။အာမင်။မပြောင်းလဲတဲ့အချိန်တွေကြောင့်မလို့သင်စိတ်ထဲမကြပါနဲ့။မပြောင်းလဲတဲ့အချိန်တွေမှာ
Jamaru Pian lay poyan, drop Payakin, a low long needy, so I would diva. What a chinny rum, a pian label. Mabian lay a chinny ma Bama Paya alone alone, I'm a hobo. Then Boma Payakin, a low long needy. Beyond Jamana doing come on, Mabian lay a chima Payakin, a tema, a pian lady lonely. COVID 19 or Jamat Jong Yare come on. Chinny rum, a pian lay doba. A cootie and Malaysia locked down my Jong Yare. A chinny diaro. Jamaru to Ayas Yari Romashiva. Dame Jama Pianle Dware. Era a miep sitter. Jama Pianle Lare. Payao Bobi a good delare. Payabo Majama Yongji Sik Chamu Bobiro Tata Lare. Bobiro Yongji Jenna Jama Amuro Sound Delare. Jamaru COVID 19 Massacre no Asue, no Jamaru, Malaysia Nangang away Jamaru 2 pound 9. A cool COVID 19 Jesu Roja. Jamaru international T2 queen yalare. Jamaru a cell group dima, nang and the gaga luri, bawin lare. Daria bajan pilale. COVID 19 opia, jung kine dra. A jung kine galama, jamaru pupin, na longari cheboyandra. Nia the niaza, drap him a low penne, lumur gardra, nang and the gardra, low song puyan, piano longari chebe. A gala tema, thee canjin, a piajama pupin bede. A gala dema, baduma cheap. Maybe me, Jama suck at the poyan, drop Piajamao, thin beat it. Hold it, but do my genie about Jama, Ama Bobiro, a low liar, Yon Dualu Miabu, Ama Bobiro Losa, never a losa name Niama, Jama Bobiro, Tessa Shilare, Jama Losa name Ayarima Bobiro Tia on Jama Losa Dalare, Larry Along Abale, Piajamao, Dodala, Pubian Beta. Ame, Ero, Jama Rajomiare Chini Dema, Chini de Mabianle Dwabi me, Jama Bianle Dware. Hallelujah, Ame Pia, a chain idiot, Pianle Pigeon at Jamaru go Bobido, Pianle Pigeon. Ame, Ero, Pia, Bama, Mabianle Pilo, Tingo, Machipulo, Matemane, then chain idiot, Kulolos, and Mabianle, Rapchikam Chileme, then a young Pianle's agent, eh? A young Pianle's agent, little moyo, be so down it, eh? Dame Pia, King up your, eh? I still love you, then on my chinney, Zere Pite, Dabbe me. Man, chin you, I'm a young lady. Bajam is a minga, young lady, beach and loop here. Ame, Jamaru Piak and young lady beach and Jamaru young lady, ayaya, young lady lame. Ame, the Kadima Jamara dilutin, a chinny young lema, male, young lady lame. Da loma jimare, lenya muji babe today. Bajam lazuro, a chinny young lema, Jamaru young lady mesura mahoba. I don't know that Jamaru Yongji may so ye, Jamaru ga, a chainy a poma, Yongji moot, hard up your doy. Jamara Yongji mwa chainy mahobu, Jamara Yongji mwa payadakin. Ame? A chainy pian lady busy, Mabian lady pissy. Jamaru Yongji mwa payadakin, Peter, a chainy dima, nga pian lay nine. A chainy dima nga gongs anine. Nanga chainy mcgonglo. COVID 19 chainy jang siboy jarari she, mamare. Dabime, a chin needy McGonan. McGong die, Jamarua, McGongam, ho woo. A chin needy McGongi jarry, my billy, Payaga gongi did it. A chin needy McGongi jarry, my billy, Payaga gee marre murigo long nine did it. Hallelujah. A chin needy a paya chimia ching, my own ed was in I move. A chin needy a paya tesuan and chingo, see darlum yab. Payad candy. Payal can pin is ebe. Payal cany, mene yene, nongala, mapianle bene, a chinny de go pianle, nine payal can pin is ebe, pite. Hallelujah. Macane chinny marimile, payaking a name lacanane, a mubu nine de re payal can pite. Then naga, then a chinny boma di tara mahoba. Payal the king a boma di tara pite. I met them, then naga, beboma di talis a thin rich heba. A chinny light, lime a lobane, a chinny light, lime a canzabane. Yota ga, a chinny allo, a no day, you do jong yare. Damit, do a chinny, a chinny, tema billy. Jump jade, tom jare, ah, lunin is in line. Jump jake, bre ludi yaw. Tom jake, bre ludi yawga, bein campilla, bo pinna mamma. Since I give a misery, bein ganema, piamira record, lanji like it, kama, chun lo cabure. Tadin Namakadibu, Tumia, May Mago, or Matia Pujemo, Josare, a moon, Tom Ja Pure. Ha! The Kuma Rukomagan, Yoda, Mojinzi Ibe, Nabawa, Solida, Naya Achinia, Solida, Bama Pianle Bilole Miarabu, Dilom Yoda, so ye, Nga, Bayin can, Chin Nai Noma, Mahobu.
Ngao Piakin Pigate, a macaptizon labo, but low mamma pin I know who. Miss it no look hands on yala. Then let she chin it. Then you buy young name, nip, but low mamma pin I net chin a young nila. But low mamma ten I know who. Dilo da tuame soye, not the table of my pilla on my mobile. Not dilo da tuame soye, Piano, don't be a little pilla name, mamma hobo. Dilo da tuame soye, not boy yer a tuab, a chinny jump, a chinny jump, a chinny which maro a bit dim beetle. And now get go. Piakin, alone, I know who would you marry Tinidala. Yota got Tam Jare a mua lebe, they call me Name Mahobu, Matiajin Hune. Matiasu swake hair about a man, oh, don't get Matiajin hit him, hoba. Matiajin Mune, Suswe, Biro Tam Jarha. Tell me any a chain in my billy Piagan do. Shimbeyim pissy. A good do so re, Jimazo imbaragie. Paro being a bargado. Tametuero, being camo. Nine ye, duty a being can niama. Payakin a two. Chimio kid. Wow. Hallelujah. Hallelujah. Mizwe, there chain a bit of cool my thing with Piachimio may of Sita Lumia. Bibon, a chain idia. Nay a nagago. Bianne Lumia. A chainia, there a nagago. Sita Lumia. Luria around with the car. A chain of young label with red light your sinsare. Chini di go with light beyond poop, sinsare. Nine and nine and meet a nine and beyond. Yamanang a manilo, Nakangi miara, and a militia of young. Malaysia, nearly Malaysia, Manilo, Simapi Babu, and America beyond. America beyond, let Simapi Biamu, Biotap Yam Jin, the Lakong and Nanga Biamu, which I know, no. A chinny de jong, a simapira lutimis in Madwalime. A chuale, a chinny like Yamujuza, a loaded cubi to cup yam, the aloma, mulunga matotata. The aloma ni longa kanji miara. The aloma a lolo, matotata. Southern Sinsabi, a loaded cubi to cup yam, the cubi to cup yam, and I do matota laue. To the cubi to cup yam, and to kanji matalabu. Ah, a mere ma kakeni zebe. A chujale, piajam to cubi to cup like yam, the piajam ni longa matota. Ah, bait they got. The piajam jam. Timbido. To cook with a cool light beyond it. May a yin dime, Poso Dora got Piajang to cook with a cool beyond yen, Popo Biro, Pia the King of War, Pia Luri go war, then say Chamuri, your nailer, Piane Petta Piro Taula Muri, your nailer, and I bet a pattern warrior, hala. A true jarale, then a gentle pity of bong, hala, Titiane, bong, a simmer beef, do hang on a better piro, no, now chipu, now the same winds out, now goony bay, then not the out tap yawn. The obedient young, a chain it will be like the young mujuzare, a chain it, mabian lare, a pomabe canzare, a chain it, pomabe a pitten, a chain it gobe ayon side, a chain it jamlo a mirama, go ye boa matota, go ye boa almin jimmyara, but winching jow, a chain it jow, lure jow, payajowny jowlo, sinzare, a chain it will be only in it. To tea like a yard, a cup of love, a chin idiot, to piamu juza juza, to my piam lady a kama, bama piam lay lama, ho. Ame, ero, a chin piam lay, alum piam doabi do matemane. A dika gongji yame, nilanga, a chin is yam ho. A dika gongji yame, nilanga, then piam lay loops it. Then piam lay biro. Payai is a gago nakame. Then Piam le biro. Payad can pure a yarango yongjime. Piam le biro payad kine a tutu toala tame soye. But I'm sorry, chini pibazi. Yoda lobe. But I'm sorry, chini go chom yabazi. Thing of Piad can I be sorry, chini mabin chimia o mafia. Hallelujah. That's what Jama I thought I'm a confident she. But lo chini lala, maro aumiome. Below chini lala, ngakamza ome. Hajam lace ro, jama bawaha, a chini ne duaram ho, jama bawaga, paya the kine duara, paya tonu yare tata, paya gongji belu yare tata, jama pite, so ye, chite a chini pibazi, any tema jama aum yene uma vipite. Hallelujah. Pitaina of men is we, pitin yare madwatame. A yeji at them, pitaina no pipu lure. Payan and man can do a people lure. Payak and gongji belo yard at that up people or lure. Alumio that up him, below chinny jong jong. They are a chinny dema, a mienema, aumienedu pilime.
when come out, Jamana do when come out, not a chinny dima. I'm your name to Pime. Ame, a lot of people are quiet that up in Semulure. A little Payaga, Jamaruku, Pubian, Payaga, Jamaruku, Pianle, Zijan, Pioanga, Pianle, Bulu, dear. Abraham, the dama, Abraham, do ye, Mima Sare up here, Tayame, Lupia, Pure. Time a cheer, come up, Paluma, Tamayana, two or two Mima at the cheedwire. Two are chinny of young label jewels are, palo lace of Mima Piamu jewels are. Sarene, me no, Tao ya, Mayana, ne, kama Hagrane, Ta yabuy and the jewels are. A chinny of young label jewels are. Two young label jewels are. Jiba Abraham, a tail him a piano, but the bureau. Same chamo. Payaya is a gao, a teacher, na kamu machine chinny. Jamal Dria. พี่อาก็ပြောเลยซาเรอาภิญตายามเลยလို့ပြောတော့ตัวพี่တော့อาชาแม่งมาเนี่ยกะลีอยู่โจษาดิอับราฮัมยอมจีจิ้นพากันจีโลแล้วจมารุขอไปแม้ตูแลอาเนเจ็ดดิชิเกเด้เนาะจมารุดียอมจีเมียเด้ตูเปียงเล่บ่มะซึนซ้อมอะชินนี่เปียงเล่บ่ตูไล่ไปโจษาพี่อาก็ပြောเลยเอลุมะลงเนี่ยอับราฮัมณสังงานนี่สร้างไล่ยาเลยพี่อาก็ပြောเลยอีซาอาภิญแม้เมมิวซะฮาตีเล่ อีซักก็ซาเรอาภิเมมวยเมอับราฮัมฮะตู้เยอัตตะเปียงเล่ปูยินด้วยสักกะยาพะยาอับราฮัมก็ปุบเปลี่ยนไปเดอับราฮัมพะยาเยสกาโลงๆนาถองในลูเตี่ยวผิดลาปุ๊ดด้วยพะยาตู้ปุบเปลี่ยนนะอับราฮัมพะยาเยสกาปอมาเวส่องตะพุตีคันพี่รอส่องตะพุพะยาเยสกาปอมาเวยงจีจินท้าตะพุพะยาตู้โกต้นตะเนดิเนส่าง้านิตะกาละมาอะฉีนีดิမျိုးสงเนพะยาตู้โกต้นตะเน ပြုတ်ပြင်းတယ်အချင်းနေတော့မပြောင်းလဲသွားဘူးဒါပေမဲ့အာဗြဟံပြောင်းလဲသွားတယ်အာဗြဟံအဲ့အချင်းနေတွေကိုကြုံချင်းအပြင်သူဖျားသခင်ကိုပဲကိုးစားတက်လာတယ်အရင်တုန်းကတော့လူတွေကိုကိုးစားတယ်စာခေါင်းပါခြင်းဖြစ်တဲ့အခါမှာဖျားသခင်နဲ့လည်းမတိုင်မမဲနဲ့သွားပြီးတော့နော်အေဂုတုပြည်မှာသခိုလ်လုံးမှုကြိုးစားတယ် ဒါရီအားလုံးကဖရာသခင်ခိုင်းနေရတယ်မဟုတ်ဘူးဒါပေမဲ့အဲ့ဒီအခြေအနေတွေကိုအာဗြဟံအဲ့ဒီအခြေအနေတွေကြုံချင်းအဖြစ်သူနောင်တရပြီသူ့ရဲ့အသက်တာပြုတ်ပြင်တယ်အာဗြဟံဖရာရဲ့ရှေ့မောက်မှာစုံလင်နေသူဖြစ်လာတဲ့အခါဖရာသခင်ကအာဗြဟံလိုတဲ့အာဗြဟံအတွက်ဂတိပေးထားတဲ့တာအိဇက်ကိုပေးလာအာမင်အဲ့တော့ကျမတို့ဘဝအသက်တာမှာဖရာသခင်ကအခြေအနေတွေကိုပြောင်းလဲပေးခြင်းတာမဟုတ်ကျမတို့ကို
ဒါပေမဲ့လူကိုပြောင်းလဲဖို့ရန်အတွက်ပဲဖခင်ကအချိန်ပေးရတာဖြစ်တယ်ကိုရင်သူဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်16မှာယေရှုကိုရတဲ့အခါလူပါဘာဖြစ်လာလဲလူမိဒီကခရစ်တော်၌ရှိလေအသက်ပြုပြင်သောတရားဖြစ်ဟောင်းတော့အရာတို့ဒီပြောင်းလဲ၍ခတ်သိမ်းသောအရာတို့ဒီအသက်ဖြစ်ကြပြီအာမင်အဲ့တော့လူဟာ ခရစ်တော်၌ရှိရင်အသက်ပြည့်မယ်လို့ပြောတယ်အချိန်နဲ့တည်းခရစ်တော်၌ရှိရင်အသက်ပြည့်ကြပြီလို့မပြောဘုရားကလူကပဲအသက်ပြည့်လာမှာခရစ်တော်ကိုရတဲ့အခါဖခင်ရဲ့အဓိကပြောင်းလဲစေခြင်းတာဘာလဲလူပြောပါဦးငါဖခင်ပြောင်းလဲစေခြင်းတာဘာတူလဲငါဟုတ်လားကျွန်တော်တို့ကျမတို့ပဲဖြစ်တယ်အာမင်ကျမတို့ကိုဖခင်ကပြောင်းလဲပေးခြင်းတာဘာဖြစ်လို့လဲကျမတို့ပြောင်းလဲရဲ့အားလုံးဟာပြောင်းလဲလာမှာမို့လို့ဖခင်
mabe, paya lochena, ni jima, lolo yama. Jamamuro sas on echima, jamaye sangamu, jamaye suit down jinga palace, rokoro, no tamu biba, Malaysia nangango no tazi jene, lungerim yazo, jama young lazy jene, jamaye apia, jimare, a thin or a polazi jene, the hajamaye suit down chepset, the hajamaye sangamu. အကျမအမြဲတမ်းပတ်ဝန်းကျင်ပြောင်းလဲဖို့အမြဲတမ်းရှာတယ်။ဒါပေမဲ့ဖခင်ကကျမကိုပတ်ဝန်းကျင်မပြောင်းလဲခင်မှာကျမပြောင်းလဲဖို့အတွက်ဖခင်ကပို့စိတ်ဝင်စားတယ်။အကျမစူတောင်းတဲ့အရာတွေကျမမျောလင့်တဲ့အရာတွေချက်ချင်းမဖြစ်လာဘူး။ချက်ချင်းဖြစ်လာတယ်လို့မိတ်ဆွေထင်မှားသွားလိမ့်မယ်။ကျမစူတောင်းတဲ့ဒါပေမဲ့ဖခင်ကအဲ့ဒါတွေအရင်မဖြစ်စေကျမပြဿနာတွေနဲ့ကြုံခိုင်းတယ်။အဲ့ဒ
Then or a man weed him long lamb movie, John Yare.
ဟာကျမတို့လုတ်ချင်တဲ့အရာတွေကအများကြီးပဲခရစ်စိတ်တွေကျမ်းစာကျောင်းတွေဒါပေမဲ့ရှိတဲ့အသင်းသားအနေနဲ့လေးပဲအဲ့ဒီအသင်းသားအနေနဲ့လေးအလူငွေနည်းနည်းလေးနဲ့ဒီကြီးမားတဲ့ခရစ်စိတ်တွေ ကျန်းစာကျောင်းနေကွန်ဖရင့်စ်တွေတနေ့တနေ့လည်းအများကြီးပဲဖြစ်တယ်ကျမတို့လို့တာလာတိုင်းနှီးပါလောက်ကျမတို့ဒီအီဗန့်တွေရှိတယ်ဒီအရာတွေတော့လိုအပ်တဲ့ငွေကြေးတွေယုံကြည်ခြင်းထားတဲ့ဖို့ဘုရားကျမတို့သင်ပေးတယ်ကျမလိုချင်တဲ့ no ယုံကြည်ခြင်းနေကျမထားရတယ်တခါတည်းမှာကိုယ်အိတ်ကတည်းကရှိသမျှအားလုံးပါဝင်ရတယ်မနေ့ဖြန်နေ့မှာဘာတွေဆက်သုံးရမလဲကိုယ်အိတ်ကတည်းမှာလေတခုမှမရှိတော့အမှုတော်တော်အားလုံးပါဝင်လိုက်တာအဲ့ဒီအတွက်ယုံကြည်ခြင်းနေထားရတယ်အသင်ဆုတောင်းတဲ့အရာတော့သိကောင်းပါတယ်ပတ်ဝန်းကျင်ပြောင်းလဲဖို့노ထမှုဖြစ်ဖို့ဒါပေမဲ့ဖခင်ကအဲ့ဒါတွေမလုပ်ခင်မှာဖခင်ကအဲ့ဒီကြီးကြီးမားမားတွေမဖြစ်လာခ
ကျမတို့ရဲ့အခြေအနေတွေကိုချက်ချင်းလက်တစ်ဖက်အတွင်းမှာဆူတောင်းပြီးတော့ပြေးလေသွားစေချင်တာပေါ့ဖခင်လည်းလုံနိုင်တယ်ဒါပေမဲ့ဖခင်မလုံပေးဘူးကျမကိုပုံသွင်းတယ်ပြုတ်ပြင်းတယ်အဲဒီကာလတွေမှာလူတွေပညာပြခြင်းတွေကျမကြုံရတယ်အဲ့တော့ချို့လူတွေကျမရဲ့နှလုံးသားကြေးကွေးစေတဲ့နာကျင်စေတဲ့သူတွေရှိတယ်ကျမအချို့သောစကားတွေပြောတဲ့အရာတွေချို့လူတွေကထွက်သွားတဲ့အရာတွေအချို့လူတွေကနောက်ကွယ်မှာပြောတ
ဆရာကြီးငါအရင်ချစ်တယ်ငါသမီးကိုငါမထိခိုက်အောင်လူတွေပြောတဲ့ကြားတွေကကွယ်ထားမယ်လို့မထင်နဲ့တော့ဖခင်ကကြုံခိုင်းနေကျွန်မတသက်ဖခင်ကကြုံခိုင်းတာဖခင်ကကျွန်မကိုမချစ်လို့ကြုံခိုင်းတာမဟုတ်ကျွန်မကိုသင်ပေးခြင်းလို့ကျွန်မလူတွေရဲ့စကားကိုခံစားပြီးအသက်ရှင်လို့မရဘူးဖခင်ရဲ့အမှုတော်ဆောင်ဆိုဖခင်စကားကိုခံစားပြီးသွားလူတွေပြောတဲ့စကားကိုခံစားပြီးသွားလို့မရဘူးဖခင်ကသင်ပေးတယ်ဆရာကြ
ကိုကိုကိုနိုင်ကြတယ်လို့မမြင်နဲ့လူတွေစကားပေါ်မှာမခံစားနဲ့ငါရဲ့စကားအပေါ်မှာပဲရှောက်လှမ်းမှာဘုရားကျွန်မကိုသင်ပေးတယ်ကျွန်မပြည့်တနာတွေနဲ့ဖြည့်ရှင်တဲ့အခါမှာဟာကျွန်မရဲ့ညံနဲ့ကျွန်မမဖြည့်ရှင်တတ်ဘူးအချို့သောပြည့်တနာတွေရဲ့ကျွန်မရဲ့အတွေ့အကြုံကျွန်မရဲ့ရင်ဆိုင်ရတဲ့အရာထက်ပိုပြီးတော့ကြီးမားလွန်းတယ်ကျွန်မနားလေနိုင်တဲ့အရာတွေထက်ကြီးမားလွန်းတယ်အဲ့ဒီအခါမှာကျွန်မဆုတောင်းရတယ်ဖရားသခင်တမတိုးဝင်ရတယ်ကိုရောဒါကိုဘလို့ဖြေရှင်းရမလဲကိုရောဒါကိုဘလို့လောက်ရမလဲဘလို့စုံဖြတ်ချက်တွေကျမချရမလဲဘလို့လက်ဦးငွေတွေကျမရယူရမလဲဘလို့မျိုးကိုရောရှေ့ဆက်ပြီးသွားစေခြင်းလဲဘလို့မျိုးပုံစံနဲ့ကျမလှုပ်ဆောင်ရမလဲဖရားသခင်ကျမမေးရတယ်အဲ့ဘာဖြစ်လာလဲဆိုကျမပို့ပြီးတော့ဖရားတန်ကြားတက်လာတယ်ပို့ပြီးတော့ဖရားပေါ်မှာယုံကြည်စိတ်ချမှုရှိလာတယ်လူတွေအားကိုးတာထက်အခြေအနေတွေအပေါ်မှာမှီခိုးတာထက်ဖရားသခင်ပို့ပြီးတော့အားကိုးတက်လာတယ်ဖះကအခြေအနေတွေကိုမပြောင်းလဲပေးဘူးဒါပေမဲ့ကျမကိုပြောင်းလဲပေးတယ်သူတုံးလို့ရတဲ့လူတယောက်ဖြစ်လာအောင်သူဗိတ်သိမ့်လို့ရတဲ့လူတယောက်ဖြစ်လာအောင်သူစကားပြောလာရင်ဘာမဆိုလုံတဲ့လူတယောက်သူပြောလာတဲ့အရာတိုင်းကိုယုံကြည်ခြင်းနဲ့လုံတဲ့လူတယောက်ဖြစ်လာအောင်ဖះကကျမကိုပြုပြင်တယ်အမေဆွေအခြေအနေတွေကိုဖះပြောင်းလဲပေးဖို့ပဲအရင် focus မထားပါနဲ့ကိုယ့်ကိုဖះပြောင်းလဲပေးဖို့ရန်အတွက်ပို့ပြီးတော့အာယုံဆိုင်ပါသင်ပြောင်းလဲလာရင်လေအရာရာပြောင်းလဲလာလိမ့်မယ်အာမင်ဟာလေလုယာကျွန်မတို့ဒီပြည့်တနာရီနေ့စကြုံကားစားကျွန်မကိုကျွန်မထင်တာတော့ဘုရားခင်ကကျွန်တော်မသုံးချင်ဘူးလားမသိဘုရားခင်ကမဘိသိတော့ဘူးလားမသိငါကျွန်မကြုံရတယ်မဟုတ်ပါဘုရားကျွန်မသိချက်လုံးလို့ကျွန်မကိုပြုတ်ပြင်းနေတာဖြစ်တယ်ဘုရားခင်မချစ်တဲ့လူတယောက်မှမရှိဘူးမိတ်ဆွေဘုရားခင်တိတ်ချစ်တယ်မိတ်ဆွေဘုရားခင်ဟာတန်ဖိုးထားတယ်ဒါကြောင့်မို့လို့ဒီအခြေအနေမှာတင့်ကိုပြုတ်ပြင်းနေတာဖြစ်ပါတယ်အဲ့တော့ကျမတို့ကောင်းနေပြုတ်ပြင်းခြင်းကိုခံယူပါဟာလေလုယာဘုရားခင်ဟာမနှေးပါဘူးဘုရားခင်ကအလိုလိုတဲ့အခါဘယ်တော့မှနောက်လည်းမကျပါဘူးဘုရားခင်တသက်အချိန်ဆွဲထားတာလည်းမဟုတ်ဘုရားကတင့်ကိုပြုတ်ပြင်းနေ right on time မှာတင်ရှိနေတယ်ကျမတို့ဘုရားပြုပြင်ပေးတဲ့အခါမှာခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးကိုပြုပြင်ပေးတယ်။ကျမတို့ဘုရားခင်ကကျမတို့ဝိညာဉ်ကိုပြောင်းလဲစေခြင်းတဲ့အတွက်ဒီခြေနေကိုပြီးကြုံလာဆိုနားလေဖို့လိုတယ်။ကျမတို့ဝိညာဉ်ကပို့ပြီးတော့ဘုရားနဲ့ပတ်သက်ပြီးတော့စိတ်အားကြီးလာဖို့။ကျမပြဿနာတွေနဲ့ကြုံရတဲ့အခါကျမပို့ပြီးတော့ဆုတောင်းလာတယ်။ပို့ပြီးတော့ဘုရားအားကိုးလာတယ်။
ဒါပါလေကျမရဲ့ဝိညာဉ်အတွက်ကောင်းတယ်အချင်းလေးတွေကမပြောင်းလဲပေမဲ့ကောင်းပေ၏ဝိညာဉ်ဖို့ကျမရဲ့ဝိညာဉ်တော်တော်သိကောင်းတယ်ပို့ပြီးတော့ဖျားကိုစာငတ်လာတယ်ဖျားနဲ့ပတ်သက်ပြီးပို့ပြီးစိတ်အားကြီးလာတယ်ပို့ပြီးတော့နိုးထဖို့ရန်အတွက်ဖြစ်လာတယ်ဟာလေလုယာအခု COVID-19ဖြစ်တယ်သင်ရဲ့ဝိညာဉ်အတွက်ဖျားကပြောင်းလဲပေးနေတာအာမင်ပို့ပြီးနိုးထဖို့ဖြစ်လာတယ်အချို့လူတွေ အခုကာလမှာ Bible study တွေအများကြီးလုပ်ဖြစ်တယ်အဲ့လိုဖြစ်လာမယ်ဒါလဲကျန်စာဖျားကြောင့်မဖွင့်လို့ကျွန်တော်ကကျန်စာတော့မဖတ်ဖြစ်တော့ဘူးအဲ့ဒါမိတ်ဆွေသင်ရွေးချယ်မှုဖျားသခင်ကသင်ကိုဒီကာလမှာပို့ပြီးတောက်လောင်နေသူဖြစ်စေချင်တာပြောပါဦးငါ့ဘိုးကောင်းနေလူဖျားဖြစ်စေချင်တာအာမင်ဒီကာလမှာတွေဘယ်သူမှတော့သင်ကျန်စာဖတ်ပါလို့တော့မတိုက်တွန်းဒါပေမဲ့ကိုယ်ကနေ့ကိုဆုံးဖြတ်ရမယ်ကိုယ်ကနေ့ကိုမန
Amen. Winyama, Tumia Pio Malo, Tumia Kaima Lotus, and not a thing Korea Pia, Chichim Hode. Go Ranga Lotion and Longane, some Peter Chabi, Loyama. Amen. Winyama, then no talabudi chain you, John Dizzy, up today. Say by Sayama, Pian Labo and the Pia, and tomorrow would dechain it in my John Dizzy up today. Miss Dilla, Joma Orsa, can you send it again, Nema de Lobure? They know the Loki Pondrango, Massam Jane. Gondo ya, Nitta Puedo ya, Sumlin do ya, Dihudo, Payakin, a little shido yadi, a bay ya pity go thin I meet ya. Say no longer a tipjin sing with Pondra and Pian Legend or Yavjalo. A chain it go a tipjin sing with Pondra and Pian Legend or Yavjalo, Mabiobu. Say no longer a tipjin sing with Pondra and Pian Legend or Yavjalo. Tomorrow no longer Pian Lay, a ya ya Pian Lay Lalim. Amen. Tomorrow, no longer a pian lay the Uigaro, but winging pian lay in there. Tomorrow got D diamond penny, oh, mother. Every tomorrow is in a long pian lay book. Dean Sayame. De Lucala, you ma, hold it, could let she then body, chongly, a little jammed teeth, and body pian lays a chinny. Then meet us with a pian lays a genala, then nang a chinny pian lays a gen, then see boy a chinny pian lays a genala. No tomorrow yet. အတင်းတော်တွေကိုပြောင်းလဲစေခြင်းလားဗာရီတင်ကြုံနေရလဲကျမမသိဘူးဒါပေမဲ့အဲ့ဒီပြောင်းလဲစေခြင်းတဲ့အထဲမှာအရင်ဆုံးကိုယ်စိတ်နှလုံးအသက်ပြင်စင်ပါငါစိတ်နှလုံးပြောင်းလဲဖို့လိုတယ်အာမင်အနေ့တိုင်းမှာလေကျမလူတွေကိုပြောင်းလဲဖို့ကြိုးစားတယ်ကျမစိတ်နှလုံးပဲပြောင်းလဲဖို့ကြိုးစားတယ်ကျမလူအမျိုးမျိုးနဲ့ကြုံရတယ်ကျမနဲ့အတွေးခုံမတူတဲ့လူတွေနဲ့လေကျမတွေ့ရတယ်ကျမနဲ့အမြင်မတူတ
သူတို့ကိုအကြံဉာဏ်ပေးရတဲ့ချိန်တွေရှိတယ်သူတို့တဆူတောင်းပေးရတဲ့ချိန်တွေရှိတယ်အဲ့ဒီခါမျိုးမှာကျွန်မဘယ်လိုခံစားရသလဲသူတို့အယံပြောင်းလဲစေချင်တာကျွန်မအထင်မှာအသေးကိုရားနေရပဲငါလိုမြင်ပါလားငါလိုလုပ်ပါလားငါတွေးတယ်လို့တွေးပါလားသူတို့ကျွန်မအယံပြောချင်တာဒါပေမဲ့ဖခင်ကျွန်မကိုသင်ပေးတယ်ဆရာကြီးသူများကိုပြောင်းလဲဖို့ရန်ထက်မင်းတို့ဒီအခြေအနေကိုငါကြုံစီရမင်းပြောင်းလဲဖို့ရန်အတွက်ဖြစ်တယ်သူများကိုပြောင်းလဲဖို့ထက်ငါ့ရဲ့မြစ်တာနဲ့လူတွေကိုအမှုတော်ဆောင်ပါ hallelujah ဖခင်ကျွန်မဒီအချိန်လေးကိုကြုံခိုင်းတာသူ့ရဲ့မြစ်တာနဲ့လူတွေကိုဖခင်ပြောစီခြင်းတဲ့စကားကိုပြောဖို့ရန်အတွက်ကျွန်မစီမှာအကြံဉာဏ်လာတောင်းတဲ့လူတိုင်းကိုကျွန်မပြောင်းလဲပေးလို့မရဘူးဖခင်ပဲပြောင်းလဲပေးလို့ရတာတကယ်မှာဖခင်ကျွန်မကိုစကားပြောတယ်ကျွန်မလူတွေကိုအရင်ပြောင်းလဲစီခြင်းလို့ကျွန်မဆုတောင်းတဲ့အခါဖခင်ကဘာပြောလဲဆိုငါပြောင်းလဲစီခြင်းတဲ့ပုံစံနဲ့ငါပြောင်းလဲစီခြင်းတဲ့အချိန်မှာငါပြောင်းလဲမယ်သူတို့မင်းပြောင်းလဲပေးဖို့မလိုဘူးမင်းကလည်းငါရဲ့အလိုတိုင်းပဲပြောင်းလဲလာတာဖြစ်တယ်ဟုတ်တယ်ကျမတို့ဘသူကားမှကျမတို့အလိုတိုင်းလူတွေကပြောင်းလဲလာကြမှာမဟုတ်โอเคဖခင်ရဲ့အလိုတိုင်းပဲဖခင်ရဲ့အချိန်မှာတို့ပြောင်းလဲကြမှာကျမတို့ရဲ့အလုပ်ကဘာလဲကိုပြောင်းလဲဖို့ကိုလုပ်ပါအာမင်ပြောပါဦးငါပြောင်းလဲဖို့ငါလုပ်ရမယ်လူတွေအမှုတော်ဆောင်တဲ့အခါမှာဖုရားသခင်ချစ်တဲ့မြတ်တာနဲ့တို့အမှုတော်ဆောင်မှုဖြစ်တယ်ဖုရားပြောစေခြင်းတဲ့စကားကိုပြောဖို့ပဲပြောင်းလဲပေးတာဖုရားသခင်ပဲဖြစ်တယ် hallelujah hallelujah အာမင်အဲ့တော့ကျမတို့စိတ်နှလုံးပြောင်းလဲရမှာကျမတို့ရဲ့အတွေးခေါ်ပြောင်းလဲရမှာကျမတို့နှုတ်ကပတ်တော်နဲ့အညီတွေးခေါ်ရလားသူများဟောသွားပြီးတော့ judge မလုပ်နဲ့သူများဟောသွားပြီးတော့တရားမစီရင်နဲ့ကိုယ်ကိုယ်ကိုယ်ပဲစစ်ဆေးလို့ရတာဖြစ်တယ်တကယ်မှဖုရားရှင်မှာမတ်တက်သွားရတဲ့အခါဘယ်သူမှသင်ခေါ်သွားလို့မရဘုသူမှလည်းလက်ညှိုးထိုးပြီးတရားစီရင်ရမှာမဟုတ်ဘူး။ဖခင်ရဲ့ရှိမှာကိုကိုကိုပဲမတည့်ရ။အ
အဲ့ဒီခါမှာကျမတို့ရဲ့အတွေးခေါ်ကျမတို့ရဲ့နော်လုံဆောင်ခဲ့တဲ့ຢာတွေတမန်တရားနဲ့ညီခဲ့လားဆိုတာအဲ့တိတ်ကိုအရေးကြီးတာဖြစ်တယ်အာမင်အဲ့ကျမတို့ရဲ့တွေးခေါ်မှုတွေနှုတ်ကပတ်တော်နဲ့ညီဖို့ရန်အတွက်ပြင်ဆင်ရမယ်လူတွေဘာပဲပြောပြောအခြေအနေတွေဘလို့ပဲရှိရှိကျမတို့ကနှုတ်ကပတ်တော်ပဲပြောနေဖို့လိုတယ်ဟာလေလုယာကျမတို့ရဲ့ဒီနှုတ်ကပတ်တော်ကပြောတယ်ဒီကာလမှာမစိုးရိမ်နဲ့အချင်းလေးတို့ပြောင်းလဲမယ်ဆိုတဲ့အတွေးခေါ်ပြောင်းလဲလိုက်ပါငါမစိုးရိမ်တော့အာအချင်းလေးတွေကပြောတယ်စင်းရဲလိမ့်မယ်ဒုက္ခရောက်လိမ့်မယ်ပြဿနာပဲဒါပေမဲ့နှုတ်ကပတ်တော်ကပြောတယ်ခရစ်တော်ရဲ့အားဖြင့်တရားမင်းစည်းစိမ်ရှိတယ်ယေဘုဟိတွေဖြစ်တယ်ဖခင်ကောင်းချီးပေးလို့ရတဲ့သူတွေဖြစ်တယ်ဒီနှုတ်ကပတ်တော်တွေကိုပဲကျွန်တော်ဝန်ခံနေရမှာသင်ယုံကြည်ခြင်းတိုင်းတွေးရမှာဒီမှာကျွန်တော်ဖခင်စကားပြောလာတယ်ကျမပြောဖျားခင်တမီးလုတ်တဲ့အရာတွေအဆင်ပြေပါမလားအဲ့တော့ကျမတစုံတစ်ခုပေါ့နော်အမှုတော်နဲ့ပတ်သက်တဲ့အရာတစုံတစ်ခုကျမအစပြုဖို့ဖြစ်တယ်အသစ်သောအရာကျမအစပြုဖို့အချိန်ဖြစ်တယ်အဲ့ကျမဖျားကိုပြောတယ်ကိုရောတမီးလုတ်တဲ့အရာအဆင်ပြေပါမလားတမီးစိတ်ထဲမှာစိတ်ချမှုမရှိဘူးကိုရောအောင်မြင်ပါမလားကျမဖျားကအဲ့လိုပြောတဲ့အခါဖျားကဘာပြောလဲဆိုစားလိုက်အချိန်နေမကြည့်နဲ့ငါကြည့်တာမင်းရဲ့ယုံကြည်ခြင်းဖြစ်တယ်မင်းယုံကြည်ခြင်းရှိပြီးတော့လုပ်တယ်ဆိုရင်ငါကောင်းကြည့်ပေးမယ်။ဘာ။ဟာလေလုယာ။ဖခင်ကျမတို့ယုံကြည်ခြင်းရှိပြီးတော့လုပ်တယ်ဆိုရင်ကောင်းကြည့်ပေးမယ်။ယုံကြည်ခြင်းနဲ့တရားဟောရင်ဖခင်ကောင်းကြည့်ပေးမယ်။ယုံကြည်ခြင်းနဲ့စိုက်ပျိုးရင်ဖခင်ကောင်းကြည့်ပေးမယ်။ယုံကြည်ခြင်းနဲ့လူနာတွေပေါ်ဆူတောင်းပေးရင်လူနာတွေပျောက်ကင်းလိမ့်မယ်။တင်မာပျောက်ကင်းနိုင်တဲ့အစွမ်းတကူရှိလို့မဟုတ်ဘူး။ဒါပေမဲ့တင်ယုံကြည်ခြင်းနဲ့တန်ရှင်သောဝိညာဉ်တော်ရဲ့တကူတော်ကအမှုတော်ဆောင်တာဖြစ်တယ်။အာမင်။အဲကျမတို့ရဲ့အသွေးခေါ်ကျမတို့ရဲ့ခံစားချက်တွေကျမတို့ရဲ့ဆန္ဒတွေဖခင်ရဲ့အလိုတော်နဲ့ညီဖို့ကျမတို့ကပြုပြင်ရမှာ။သူများဝေမပြုပြင်နဲ့ကိုကိုကိုပြုပြင်မှာ။ကျမတို့ရဲ့ဆန္ဒတွေကဖခင်ရဲ့အလိုတော်နဲ့ညီရဲလား။တခါလေမှာကျမတို့ကလေကျမတို့ရဲ့ဆန္ဒတွေအများကြီးရှိတယ်။ဟိုကူရောကားလိုချင်တယ်ကိုရောကိုရောကျမဒီဟာဖြစ်ချင်တယ်ဟိုဟာဖြစ်ချင်တယ်ဟာလားကျမတို့လိုချင်တာတွေအများကြီးရှိတယ်။ကျမတို့မှာဆန္ဒတွေရှိတယ်။ဒါပေမဲ့တခါလေမှာကျမတို့ဆန္ဒတွေဖခင်မပေးဘာဖြစ်လို့လဲဆိုကျမတို့ပြင်စီခြင်းလို့ကျမတို့ဆန္ဒတွေပြုတ်ပြင်းမို့လိုနေလို့ဟာနာလို့ပေါ့ကိုရောတားပေးပါတားပေးပါဖခင်ကိုတွားတောင်းတယ်အဲဖခင်သခင်သူ့မပေးဘာကြောင့်လို့လဲဖခင်သူ့မြင်စီခြင်းနဲ့ဟာနာမင်းတကိုယ်စားပဲမတောင်းနဲ့ငါ့ရဲ့နိုင်ငံမှာယေဘုရောဟိတ်မရှိဘူးငါ့ရဲ့နိုင်ငံမှာပရိုဖက်မရှိဘူးအဲ့ဒီအတွက်ဖခင်အတွက်အမှုဆောင်မယ့်လူတောင်းမှာဟာနာသူ့တကိုယ်စားကနေပြီးသူနိုင်ငံအတွက်ဆူတောင်းနေသူဖြစ်လာကိုရောဒီနိုင်ငံအတွက်မှုတော်ဆောင်ကိုပေးပါကျွန်ကျမကိုတားပေးမယ်ဆိုရင်ကိုရောနိုင်ငံတော်အတွက်ကျမပေးမယ်အာမင်ကျမရဲ့ဆူတောင်းခြင်းတွေဟာလေကိုတကိုစားကောင်းကြီးရဖို့ကိုမိသားစုကောင်းကြီးရဖို့လောက်ကနေပြီးတော့ဖခင်ကပြောင်းလဲစေခြင်းလို့စောင့်နေတာပြုပြင်မှာကျမတို့စိတ်နှလုံးတွေပြုပြင်မှုလိုတယ်ကျမတို့ဆန္ဒတွေပြုပြင်မှုလိုတယ်ကျမတို့ဆန္ဒတွေပြောင်းလဲတယ်ဆိုရင်ဘုရားသခင်ကတင့်ကိုပြောင်းလဲပေးမယ်တင့်ချင်းတွေကိုပြောင်းလဲပေးလာမယ်ကျမတို့ဆန္ဒတွေကသိကွေးနေသေးတယ်ကျမတို့ရဲ့စိတ်နေသဘောထားတွေကကျင်းမြောင်းနေသေးတယ်ဆိုရင်ဘုရားကဘလို့မှကျမတို့ရဲ့ဆုတောင်းကိုကောင်းချီးပေးလို့ရမှာမဟုတ်ပြောပါအောင်ငါပြောင်းလဲဖို့လိုတယ်ကျမတို့ဆန္ဒတွေဟာကြီးမားလာဖို့လိုတယ်ကိုတကူစားကိုမိသားစုစားတော့ပဲမဟုတ်တော့ဘဲနဲ့လူမျိုးတကာအတွက်ဖြစ်လာဖို့ရန်အတွက်လိုတယ်Hallelujah. Amen. လူမျိုးတကခရစ်တော်ကိုသိလာဖို့ရန်အတွက်လူမျိုးတကခရစ်တော်ရဲ့တပည့်တော်ဖြစ်လာဖို့အတွက်ကျမတို့သုံးပါကျမရဲ့ကောင်းကြီးတွေကိုရောကျမကိုကောင်းကြီးပေးပါဆိုတဲ့နေရာမှာပဲမရက်လိုက်နဲ့ကိုရောကျမရဲ့ကောင်းကြီးတွေကလူမျိုးတကကိုပြန်လေပေးနိုင်ဖို့အတွက်ဖြစ်စေပါကျမတို့ရဲ့ဆန္ဒတွေပြောင်းလဲလာရင်ဖခင်ကျမတို့ရဲ့အခြေအနေတွေပြောင်းလဲပေးလာလိမ့်မယ် Amen. ပြုပြင်ပါကျမတို့အသက်တာလေးပြောင်းလဲဖို့လိုတယ်အဲ့တော့ကျမတို့ရဲ့ဝိညာဉ်ပြောင်းလဲဖို့လိုတယ်ကျမတို့ရဲ့စိတ်ပိုင်းကျမတို့ရဲ့အတွေးခေါ်ရီပြောင်းလဲဖို့လိုတယ်အဲ့ဒီပြင်ကျမတို့ရဲ့အသက်တာလေးပြောင်းလဲဖို့လိုတယ်ကျမတို့ရဲ့အသက်တိုင်းအသက်ရှင်မှုပုံစံဒီလေးပြောင်းလဲဖို့လိုတယ်မိတ်ဆွေအဲ့ဒီအတွက်ကျမတို့ဘုရားအခြေအနေတွေအပြင်ပြုတ်ပြင်နေတယ်ဒီအခြေအနေမှာဘုရားခင်သင်အသက်တာဘာတွေပြုတ်ပြင်နေသလဲအချို့လူတွေကိုယ့်ရဲ့အသက်တာမှာပညာရှိစွာနဲ့အသက်ရှင်လာဖို့အတွက်ဘုရားပြုတ်ပြင်နေတယ်ပညာမရှိဘူးဆိုရင်ဘုရားဘာပဲပေးပေးပြန်ဆုံးရှုံးသွားမှာပဲလေဟုတ်လားကျမတို့ကတင်းတထောင်ရဖို့ရန်တော်တော်မျှော်လင့်နေဒါပေမဲ့ကိုယ့်ရဲ့အသက်ရှင်မှုကတင်းတထောင်ပေးဒီနေ့တည့်ရက်ထဲမှာအကုန်နော်ပျက်စီးသွားမဲ့ပုံစံမှာရှိတယ်မူရစီတွေတော့မဟုတ်လားမုတ်တာတွေလုံးအဲ့လိုမျိုးပျက်စီးမဲ့ပညာမဲ့တဲ့သူကိုဘုရားဘေးပေးမလဲအချင်းတွေကျမတို့ပြောင်းလဲနေတာတော့ကောင်းတယ်ဒါပေမဲ့ကိုယ့်ရဲ့အသက်တာကိုလည်းပ
piangle po yan to piensin ma. Pinyan shizwa ne ete shi nilu. Achei ni pinyan shizwa to me. Tenyu muri lo me. Lela muri lo me. Amyere ma lure go. Tun ten bere ete tamyu shi me. Sare me kuye ete tau piu piang ya me. Chimaru piang me swa ne. Ete shi ya me. Kojin diya kao ne ete tamyu shi ya me. Achei ni ro chimaru ayyan piang le zi jine. Kuro chimaru. Oh, krusay di ma. Diya ho nai ne du piu si ba. Kao ma re. Teme kuwa cha ro. Alumyu paya de ken. Kuen pe lai lu shi. Chachin mana jidwa me. Dumyu piang ni re. So ye. Paya ka. Kuen pe ma ma hopu. Jo lure ha, Pajam Gimare Queen Yeri Piak and Mabi the Lazaro, Piaga, Drogo Pinson, Nese, Kalama, Shini, Lupite. Ame, Jamaru Alo Mabe, Jama Abawi, Alo Mabe, Piaga, Jamaru Pinson, Nese, she did it. Pia, a piano low, canna legion, Dream of Piak and Low Nine. Dabime, Jamari at the Dow, Piaga, Pinson, Poy and the Bo Biro Say Winsare. Pablo le chamaru tu ye bone or face on it to repeat it. Chamaru tu ye jim yet to bone or piata do do it. Pisiri ma piak and bone or piata lo meau. Piakia tu ye bone or loo apsin piatama. Chamara bone or face on it glory carriers de pite. Elum yo face on it lure boat da ha. Piata can pubium will say o winsazome. Chamaru piane a chinity along piane lalime. Pajam chama dees a gaw canakana purale. Then beyond lay a chin in Pianle la lame, Lupajan Jama Pule. Miss Dila Jabaru Jans at the Shoma, Lila, Gide, and Kamba. Piat King, ah, do ye loo, beyond lay boy, and to gay go a chain you raise or Jamaru do ya. Idre la lure, Piaga, Abraham a chain grand, grippy, ne lay a nee. They thought needy ha, ego do pima, Jun cane yagani, lumia lame, no Jamaru, a kabau jan can ye sung out in Satoma do yare. Tara Piagale, tea, a mule lady, to the bar by no be night, ede pitch out the pin. To the baro e jung canjin, nay said nins aging, and lay a ballon canya jali mule, a man thin mallow, chiba, dimap jovio pura vida, itrila lure, ego to pima jung canyame suraga, no mapia pure yam, hobu, oh Abraham, chain carega billy, pia jovio vida pite, ni lay a jung cam, and it came out through can and you ramuza deba, and it came out through ha, ego to pima rama, mayak deba. Yako lemma bodebu, Yota lemma bodebu, Yotaka it relal son and melon, no? Ego to be called Ware to Pite, the Roma bodebu. Abraham, as she did it. Is it on me did it a chain up? Piaga Joe Biore. Abraham, meet Amelia, Ego to be Matanema, John Kayame, Nibble out there, eh? Lea Palo, Nilea John Kayame. Tabemele, it relal Luria, Nilea Maca John Kangia. Jemaru Tamia, Sunne and a lazy lizard demo, Jemaru Jimmy, so Driare, Itrila, Mutaru, the Egurupina, Ede, Piwi, Dinejado, Gala, Nippa, Lea Tonze, Piedri. And a Lea Tonze, Sido, Nichene, Tara Piai, Bochi, Abano, the Egurupima, Tratua Jai, Ame, Ero, Ne Leane, Tonze, Mabe, Twire. Pia Abraham, would you bear a nibble out? Lea, Demetro Twira, Lea Tonze. Don't say a pony like that. Pablo, Payama gay no nine lula. Payanga chained him a beyond a bean nine lula. Maho babu. Payaga, low nine. Payaga, low chin as a payaga, alo canal agent room a low nine. Then paya baja alone maluda. Luri sent them a pillopia. It rela luria babianilla. Dilla. Egoro bima, nilea junk and a pionia drop him up. Payao, oh him moon machine. Payao le bama ma pium. Drenyenze canyare, through tauri, the pitchin canyare, Moshi Ramahla, what ha, biro, truri, not carried thin halo, piat can a quake up, beat it at Jamulu, a tamacana, damajanet tauri, that canyare. Dilumio a chema, it rela luridi, Payasima, ores, ratacama, Jorjansama, Madria. Madria woo, it rela luri, Payashima, or him on machine. Suit down on machine. A choluria, a chin in a pian lago. Automated pietoa lay me, lieutenant. No. Luye, payago goes at it. Payabo my chichin. Payad can it but be Yongji gin and payatango chink at chinny. Low at a misery. Ame, hallelujah, Jamane to be on payat kinga. Ludae at the dago, yon lay pigeon. Luo yin yon lay be. Does on payaga. There nearly I see it. Nijio Piaggi, Tioma, Piao, O Corre do Machine. Three a chini de Madru assembly, lovely assembly lays or Moshi Ramadrua,
kay no me lu mo she guramatura mina maruye lugo minko minga usang yame lu tinidala. Mene donga me echo to be echo to lugo tatlu, marugole minta chilula. So be rama pian pio like did it. Pio me suin truha echo to be my neare a ya poma. A simpy ni did it. Throw a simpy ni did you piak and bianle malobi. ဒီတဲ့အချိန်နေတဲ့ပြောင်းလဲလာစေခြင်းတင့်အရင်ပြောင်းလဲရမယ်အဲ့ဒီအချိန်နေတဲ့မှာအစင်မပြေတော့ဘူးကိုတော့ကိုတော့ကျွန်တော်လိုတယ်ကိုတော့ထမ်းမှာကျွန်တော်တိုးဝင်တယ်ကိုပြောင်းလဲပြီးပါကိုတော့နဲ့အတူတူဒီအချိန်နေကိုကျွန်တော်ကျွန်မပြောင်းလဲစေမယ်လို့ယုံကြည်တယ်ဆိုယုံကြည်ခြင်းနဲ့ဝင်လာဖို့လိုတယ်ဟာလေလုယာဒါနေ့သမကတိ ဣသရေလလူတွေကခေါင်းဆောင်လူတွေလေတခုခုဖခင်လှုပ်တော်မယ်ဆိုဖခင်အမြဲတမ်းခေါင်းဆောင်ယူရောက်ပြီးတော့အလုပ်လုပ်တယ်เนาะတမျိုးသားလုံးဖခင်တယောက်တည်းမဥဆောင်ဖခင်ညီကြီးမှာဥဆောင်မဲ့ခေါင်းဆောင်ခေါ်တယ်အဲ့ဒီခေါင်းဆောင်ကကျန်တဲ့လူတွေကိုပြန်ပြီးတော့ဥဆောင်ရတာဖြစ်တယ်အဲ့တော့ဥဆောင်မဲ့မောရှိကဖခင်နဲ့ပတ်သက်ပြီးတော့ဖခင်ကိုအားကိုးမှုမရှိသူ့ကိုယ်သူပို့အားကိုးတယ်ဒါကြ
Luta de sura, payah kan si mama dap. Cile de, apa je pade. Jadi apa yang biasa mesu, payah macai de lo. Payah macai mesu tu mesti la si de. Tapi me lo de. Alo alo lumiu, biasa mesu moshi apa payah sekarang na thau ne lumiu. Kau cai dah kau lo, kau teh ya kau sayang ne lumiu. Alo lumiu payah ka belum biru di, itu rela lumiu ke no malo. Lo lo yang apa payah kan? Lama payah tapi biasa moshi tapi lo. Payah biar ada ku, moshi lalu ada ku, payah ni moshi belum lo, tu tu lo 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 jam, belum tu tu tua jam le, belum mama pilih naik, hola, lo payah kena, ni leh si de, payah bapa lo lo meyak, payah kena kena lo meyak, usang me kangsang mishi, kangsang ha ready me pilih, lo moshi balu le, tore ma, piya le, midram bima tua biro, no, kolong ya le. Tore ma tau jauh ni elu gulau ya. He is not ready. Tu sendiri macam, kau tengah kau sayang ni ada dasi. Payah aku me, payah aku me ya me esa. Kau lang aku light elu mew. Tore ma payah kan ni lese tu piang le ya. Piang le yang luar. Chope ya. Payah kan tu mana di chope ya. Tu kau tu aku resi di chope ya. Payah masang aje ni payah kan chope. Er moshi ya payah ni. Nak dijin pihon tu dia kata, cuma orang kini tung yau dia kata macam, moshie cope jin kaya ni luar yau pihon tu. Pihon ni tu dia kata, pihon pihon ni, kalau jenuh bahama mahu bahu. Ini nama lor, ngalau yang pihon dia suruh lu, ngaji dah ngalau me, suruh lu ane kuar lor, kalau jenuh bahama mahu bahu, kalau tung murang jenuh matai dah mah, suruh lu pihon tu. Tapi mana di alam cope jengkang ya. Tapi yang kaya, itu rela luarigo ego rupiah ni makanau nai nama ho. Tapi itu rela luarigo terus go usang me gangsang juga ready macam ni dekah. Itu rela luarigo nampunya tomzela jengkang lai ya. Di ni sendiri macam pusoi, di apa piang le me luarigo, di apa gangji ya me luarigo. Sang ni ya oma be, cie ni di baca macam piang le dale. Piang mah piang lebi nai lo, mabutan mah piang le lo, cuma lo mah piang le lo. Piang piu bi ne ayah go, kayu bolo le. Aku piang jom kay ne cini le, piang kumano, acau me jom ya ramah hubun lo. Piang di kayan cuma lo, ni ya tay ngoh tu korang panzen ne, pungtun ne, tayau macam tu apa je de, okay? Alang tu piang ka, ni zinai ngoh si yang beri tu apa de. Ini ya pihak yang si ini ni ni ya pihak si ini tu balik pihak ada change pihre tuh jom sihre tuala sihre ten tu yang ada lu ten lu yang ada lu ten pion yang ada sekarang alam apa pihak si ini hara okay hello pihak yang ada kuma pihak alagam jom kah air mah balu wam leh cuma pion ni ya jom ni ya ya leh mah ngah pion leh bu pihre ngah ya wujud pion leh bu ngah ya sen pion leh bu ngah ya lu sampu leh pion leh bu yang tu pihak tu tu pion leh lah mesui moshi
ပြောင်းလဲသွားတဲ့ခါနှစ်သုံးဆယ်တော့ကြာသွားတာပေါ့အပူမောရှိရဲ့မပြောင်းလဲမှုကြောင့်နှစ်သုံးဆယ်လောက်ဣသရေလလူတွေထပ်ပြီးတော့နေလိုက်ရတယ်ဒါမဲ့အဲ့ဒီအချိန်မှပဲသူတို့ကလည်း ready ဖျားနဲ့တွေ့တဲ့အချိန်မှာမောရှိကပြောင်းလဲပေးခြင်းခံရတယ်မောရှိကဖျားရဲ့စကားကိုနားခံနိုင်တဲ့အတ္တဒါဖြစ်သွားပြီမောရှိကနှိမ်ချတဲ့လူတယောက်ဖြစ်သွားတယ်မောရှိကယုံကြည်ခြင်းနဲ့ဖျားသခင်ပြောတဲ့စကားတိုင်းဘာမဆိုလုပ်နိုင်တဲ့အခြေအနေဖြစ်သွားပြီဟာလေလုယာအဲ့ဒီအခြေအနေကိုရအောင်ကျမတို့ကိုကျမတို့ပြင်ဆင်ရမယ်အဲ့ဒီအခြေအနေမရောက်မချင်းဘုရားကစောင့်နေမှာပဲကျမတို့ယုံကြည်ခြင်းနဲ့သူ
shui le de ma shui a pye the pi lo twa khai na mho pha ro bi yin twa twei bo so la shui ri ngwe ri la san pa na ri ne twa yin no ne ne phit nai de da mho sit tet ne twa lo le mu pyo taung we ta chaung ne twa khai na what di pha ro bi yin so ra ka ba in a ji song sit tet ko pai sai na de lu a ri pyin kaung yan ma da a yan yes set da ไอ้หลูตั้วตุ้ยโบตองเว้ยตะช่องเนี่ยหุล่ะโกรอไอ้หมูชีตะคู่มาอถั่วมะตะพยาเปียวยินเปียวได้ไตบ่ไม่สู้ลุเตะตะนี่ซินพยาเปียวยินเปียวได้ไตมาไม่สู้ลุล่ะไม่รู้กูเมียนะพยาเปลี่ยนๆอาจารย์ปะเจ็ดดิไปพยาก็เปลี่ยนๆพี่รออถั่วตัดอะล่ะพยาทะคิงดาลีไอ้หลูผิดตัวไอ้โปก้าวมาดิโลมาโกรอก็ไม่ลุไปดาจนเราดิโลผิดฉินน่ะพยาเปียวยินเปียวได้ไตไม่ลุนายอะถ้าจังจมรี่อะฉีนี่ดิไม่เปียงเลยดาดิเดมาเวตะเว้เลเลผิดเนี่ยจมรี่เนี่ย400ปี่นี่ปี้งเล่นอ่ะแม้ฉินยอกนี่ถ้าไม่ปี้งเล่นနိုင်มู430ที่จาเนี่ยอะไรจังผิดอ่ะจมนองดายะตะมิเสร็จพี่รพยาสกาวน้ําไม่ท่องเยดีไตแม้อฉินนี่เนี่ยชื่อนี่อ้อมมาเว้ยเสร็จพี่รก้าวมานี่มั้ยสวยโกล้านโกไล่มั้ยโกเทียนอ่ะโกซ้ายมั้ยโกไฉ่ดาโกลุ้มมั้ยสวยเนาะดีไตแม้เสร็จพี่รตวานี่อ้อมมาเว้ยตินบลูเว้ยสู่ตองสู่ตองตินไม่ปี้งเล่นปูดีไตแม้ตินอัตตาเสร็จตวามั้ยสวยอฉินนี่ดิแล้วปี้งเล่นล่ะมาบ่ฮู้အမောရှိပြောင်းလဲသွားတဲ့ခါဖယားစကားအားလုံးကို yes amen ထူးတဲ့ခါမှာတောင်ဝေးတစ်ချောင်းနဲ့သွားဆိုလဲသွားတယ်ဖာရောရဲ့ရှိကိုသွားတဲ့ခါမှာဘာတစ်ခုမှမပါဘဲနဲ့ဘာသွားပြောလဲဆိုတော့ဖယားလူတွေကိုလွတ်ပေးပါဟမ် free labor ရထားတာလေဒီမှာအလုတ်သမားတွေအခမဲ့ရထားတာဘေးသူဘေးတစ်ထည့်အလွတ်ပေးမှလေအိမ်မှာကြမ်းတိုက်ဖို့လိုတယ်အိမ်မှာမနွားစာကျွေးဖို့ခွေးစာကျွေးဖို့အလကားဒီလူတွေခိုင်းလို့ရနေတယ်ကိစ္စဘာလို့လွတ်ပေးရမှာလဲဘာလို့လုံးဝမလွတ်ပေးဘူးလူကလည်းအယံများတာနင်းနေနော်နော်မဟုတ်ဘူးအယံများတယ်အဲ့တော့ तू ကမလွတ်ပေးခြင်းဒါပေမဲ့မောရှေတော့ပြောတယ်ဖခင်ရဲ့လူတွေကိုလွတ်ပေးပါဘာလို့ကယီဘာလို့လွတ်ပေးရမှာလဲအဲ့မောရှေဘာလုပ်လဲအဲ့ဒီတောင်ဝေးတစ်ချောင်းနဲ့နမိတ်လက္ခဏာတွေပြတယ်အမှန်အေဂုတုပြည်မှာရှိရဲ့မြစ်တွေချောင်းတွေအိုင်တွေပေါ်မှာတောင်ဝေးကိုမြှောက်လိုက်တဲ့အခါမှာအဲ့ဒီချောင်းနေမြစ်တွေအားလုံးဟာသွေးဖြစ်သွားတယ်ဝေါအချိန်နေရဖြစ်နိုင်လားမဖြစ်နိုင်ဘူးဒါပေမဲ့ဖရာသခင်ရဲ့စကားတခုမှအရာအားလုံးဖြစ်နိုင်တယ်ဖရာစကားကိုယုံကြည်တဲ့လူနဲ့ဘာမဆိုဖြစ်နိုင်တယ်မောရှိဒီလိုမပြောကိုရောဘာရောပြောင်းလဲစီချင်နေဆိုရင်စစ်တက်တဒက်လောက်တော့ကိုရောပြေးပါဒါမှပဲအချိန်နေတွေပြောင်းလဲသွားမှာဖြစ်တယ်မောရှိလို့မပြောဖရာပြောတာပဲမောရှိလို့တယ်ကျမတို့အချင်းတွေကိုပြောင်းလဲစေခြင်းလေဖះပြောတာကိုစလုပ်ဖို့လို့ပြောပါအောင်ဖះဘာပြောလဲဖះပြောတာကိုစလုပ်ဖို့လို့တယ်အာမင်သင်ပြောတာကိုဖះတကယ်သင်ပြောတာကိုဖះမလုပ်ခိုင်းနဲ့ဖះပြောတာကိုသင်စလုပ်ရမှာကျွအချင်းတွေပြောင်းလဲခြင်းနဲ့အကြောင်းဖះကိုပြောတယ်ကိုဒါလုပ်ပေးဒါလုပ်ပေးဒါလုပ်ပေးဖះကိုမဲပြန်ခိုင်းနဲ့ဖះကမဟုတ်ဘူးငါပြောတာမင်းလို့အရင် simple ဖြစ်တယ်လို့ထင်ရလားအရင်ရိုးရှင်းတယ်လို့ထင်ရလားမဖြစ်နိုင်ပါဘူးကိုရရဲ့ဒါလေးလှုပ်ယုံနဲ့ဘာထူးခြားသွားမှာမို့လို့လေဒါလေးလှုပ်လိုက်ယုံနဲ့ဘလောက်ကြီးကြီးမားမားတွေဖြစ်လာမှာမို့လို့လေဖခင်ကပြောတယ်မဟုတ်ဘူးမင်းကြီးကြီးမားမားလှုပ်နိုင်လားမလှုပ်နိုင်လားဆိုတာအရေးမကြီးဘူးအရေးကြီးတာငါစကားအရေးကြီးရငါပြောတယ်အရာကိုမကြားတယ်ကြားတဲ့အရာကိုလှုပ်လိုက်အဲ့ဒါကကြီးမားတဲ့အပြောင်းလဲတွေအခြေအနေတွေအားလုံးပြောင်းလဲသွားစေမှာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်အဲ့တော့မောရှိရဖခင်ပြောတဲ့အတိုင်းလို့ simple ပဲတောင်းဝေးလေးမြောက်တော့ဘယ်တော့ခတ်တယ်
ညောင်းလိုက်ညောင်းလိုက်တာနဲ့တနိုင်ငံလုံးမှာနမိတ်လက္ခဏာဖြစ်တယ်တခုပြီးတခုတခုပြီးတခုနမိတ်လက္ခဏာ၁၀ခုနဲ့ဖခင်ကလုံးလုံးတယ်အဟောပေးကောင်းတယ်ရွှေမွေတခုမှမပါလာပါဘူးစစ်တက်မပါလာတဲ့မောရှိဟာပါရောဘီရင်လက်ထဲရနေဣသရေလလူတန်းနဲ့ချီကိုကေနှုတ်နိုင်တဲ့လူဖြစ်လာတယ် ဟာလေလုယာအချိန်တွေအားလုံးထူးခြားပြောင်းလဲသွားတယ်။လေးစစ်တဲ့တည့်ရတဲ့တာတွေမှာအချိန်တွေပြောင်းလဲကြလား။ဖခင်စကားဖခင်ပြောတဲ့အခါမှာလက်တွေလုပ်တဲ့သူဖြစ်ပါ။အဲ့ဒီအချိန်တွေရအောင်ကိုကိုကိုပြုတ်ပြန်ပါ။တင်းရဲ့ဝိညာဉ်တင်းရဲ့စိတ်တင်းရဲ့ခန္ဓာတင်းရဲ့အတ္တတအားလုံးကိုပြုတ်ပြန်ပါ။ဒါရင်သာမကသေးတနေ့ရောက်တဲ့အခါမှာရှေ့မှာပင်လယ်ကြီးကကာထားတယ်။အနောက်မှာစစ်တပ်တ
ne chi blo ku ma le a di pin le de ma ku me so yin a kong jam phet kong ma ho la le de a kong twa lo ya ma mo ho bu blo ni ne ma di pin le yi yo phet pho so lu a nei ne ma phet nai mu a phaya saka na thong nei lu shi de ka a chin nei di a long pyaung le twa de mo shi lan lan o myaw lai de ka ba phet twa le pin le ji ya na chan kwe twa pi lo kong po la de a di po ma itri la lu ye lan shao pi the pack out yap wa hallelujah a che ni ri ya do ma piang le twa bu da ba me phaya sa ga na thong mi piang le de lu shi de kha ma a ya khat thing ha a che ni ri a long ga phaya ye a main po ma na khan ya la phit de amen le do ma shi u da ba me na main lakkhana phit la de tin tat ta ma ma shi lo ko ro ho wa ma shi lo di ya ma shi lo so pi lo sait ta ja ni bo ma hou bu phit de ဖះကမရှိတဲ့အရာတွေအတွက်စိတ်ကိုမဝင်စားတာဖះမှာနမိတ်လက္ခဏာလမ်းအမြဲတမ်းရှိတယ်ဖះတင်တဲ့အတူတူနမိတ်လက္ခဏာလောက်အောင်မှာဖြစ်တယ်ပြောပါငါ့ကိုဖះနမိတ်လက္ခဏာနဲ့အသုံးပြုမယ်ဟာလေလုယာဟိုမှာမရှိလို့ဒီဟာမရှိလို့ဟိုလူမကူညီလို့ဒီလူမကူညီလို့ဆိုတာတွေအဲ့ဒါအဲ့အချောင်းပြတ်ချက်တွေမေ့ထားလိုက်ပါဖះစိတ်ကိုမဝင်စားဘူးဖြစ်တယ်တင်လဲစိတ်ဝင်စားစရာမလိုဖះလို့ရင်မမဆိုဖြစ်နိုင်တယ်အဲ့ဒါပဲယုံအာမင်တင်ပြောင်းလဲရင်ဖះဘာမဆိုလို့လိမ့်မယ်တင်မောရှေလိုမျိုးလူဖြစ်လာတယ်ဆိုရင်ဖះကပြောတယ်လန့်ကိုမြောက်ဆိုမြောက်လိုက်တယ် simply ပဲလွယ်လွယ်လေးပဲဘာမှမခက်ဘူးလူတွေကလေခက်နေတာဘာလဲဆိုလွယ်လွန်းလို့ကိုမလုပ်တာဒါလို့ပြောလဲရဲလွယ်တယ်ဒါလေးတော့နဲ့အောင်မြင်လာမှာမဟုတ်ဘူးရှာရှိတယ်ဖះလှုပ်ဆိုလှုပ်လိုက်ဖះမြောက်ဆိုမောရှင်မြောက်လိုက်တာအားလုံးထူချသွားတာဖြစ်တယ်မောရှင်တော်ရရောက်တယ်ဣသရေလလူတွေကြွေးဖို့မုတ်မပါလာပါဘူးကြွေးပဲမုတ်တယ်လိုက်လဲလောက်မှာမဟုတ်ဘူးဒီလူတွေရဲ့ fighter တွေလုံးဝစားနိုင်တဲ့ဖွဲ့တွေဖြစ်တယ်အဲ့တော့နေ့တိုင်းကြွေးဖို့မလွယ်ဘူးဘာမှမပါလာဘူးမောရှိမှာအချိန်နေတွေတင်ကြည့်လိုက်လို့ဟာငါ့မှာမလုံလောက်လိုက်တာခက်ခဲလိုက်တာအစင်မပြေလိုက်တာမြင်နေသလားအခုကာလမသိမှဟိုဟာမရှိဘူးဒီဟာမရှိဘူးဖြစ်နေသလားအချိန်နေတွေကြည့်ပြီးစိတ်ထဲမကြပါနဲ့သင်ကတော့မောရှိလို့လူဖြစ်မယ်ဆိုရင်ဖခင်အတန်ကိုနားချောင်တက်ပြီးဖခင်နဲ့တွားလာတဲ့သူမှန်နေဆိုရင်အဲ့ဒီလူစီမှာအမြဲတမ်းဖခင်တဘာဝလုံးချင်းတွေကိုဖန်ဆင်းပေးတာဖြစ်တယ်။ဘာဖြစ်လာလဲ။ကောင်းငင်ကနေမာနမုတ်တွေကြလာတယ်။ဣသရေလလူတွေတိုးထဲမှာသွားတဲ့ကာလပတ်လုံးဘုရားသခင်ကထောက်ပံ့ပြီးတော့ကြွေးမွေးတယ်။နေ့တိုင်းအတွက်ထောက်ပံ့ပြီးတော့ဘုရားသခင်ကြွေးမွေးတယ်။အဲကြောင့်မကျွန်မပြောဒီကာလမတင်ဆင်းရဲစရာမလို့ဒီကာလမတင်စိတ်တကြစရာလည်းမလို့ဘာကြောင့်မလို့လဲဆိုတော့ဘလို့ကာလပဲဖြစ်ဖြစ်တင်တကယ်ပြောင်းလဲတဲ့သူမှန်တယ်။ဘုရားတကယ်ဘုရားနဲ့သွားတဲ့သူမှန်တယ်ဆိုရင်အဲ့ဒီလူတွေအတွက်ဘုရားကနမိတ်လက္ခဏာလမ်းအမြဲတမ်းပြင်ဆင်ပေးတယ်။ hallelujah အာမင်ဘုရားသခင်ကအခြေအနေတွေကိုပြောင်းလဲပေးနိုင်တယ်။သင်ပြောင်းလဲလာတယ်ဆိုရင်အခြေအနေတွေကပြောင်းလဲဖို့သိတ်ကိုမြန်တယ်။မဖြစ်နိုင်တာဘာမှမရှိဘူး။အာမင်ဒါပေမဲ့အခြေအနေတွေကိုဘုရားခင်ပြောင်းလဲပေးတာထက်ဘုရားပို့ပြီးပြောင်းလဲပေးချင်တာလူကိုကျမတို့ကိုလူရဲ့နှလုံးသားကိုကျမတို့ရဲ့အသက်တာကိုဘုရားကပြောင်းလဲပေးချင်တာကျမတို့တက်တာပြုတ်ပြင်းချင်းခံမှုလို့ရတယ်။ဖခင်ကျမတို့ရဲ့နှလုံးသားနှိမ်ချခြင်းနဲ့ကျမတို့ရဲ့အသက်တာဖခင်သခင်ရဲ့ပြောင်းလဲပေးခြင်းကိုခံယူရအောင်။ဟုတ်တယ်ကိုကကိုရောမပြောင်းလဲနိုင်ပါဘူး။တန်ရှင်းသောဝိညာဉ်တော်ကပဲကျမတို့ကိုပြောင်းလဲစေနိုင်တာ။ကျမတို့ရဲ့နှလုံးသားကိုကကိုပြောင်းလဲလို့တော့မရဘူး။ဒါပေမဲ့ဝိညာဉ်တော်ပြောင်းလဲပေးဖို့ရန်အတွက်ကျမတို့ဟာနှိမ်ချခြင်းနဲ့တော့သူစီလာဖို့လိုတယ်။ကိုရောကျွန်တော်ကိုပြောင်းလဲပေးပါ။ကိုရောပြောင်းလဲပေးခြင်းကိုကျမကျွန်တော်ခံယူခြင်းနဲ့လိုခြင်းနဲ့ဆိုတဲ့နှလုံးသားနဲ့တော့လာဖို့ရန်အတွက်လိုတယ်။အချိန်ဒီတိုင်းမှာနှိမ်ချခြင်းနဲ့သင်ယူဖို့ရန်အတွက်လိုတယ်။
Amin. Kuro cina cuma yang nolong dah piang lepi ba. Supir cuma ru aku lu mpiang le dekala ima. Cuma ru macam jenari jom ni ada kala jima. Dilo cini ima. Piyakin. Piang lepi buian ru down suba. Cuma ru yang jom cijen ni. Cuma ru yang nak kencen ni. Cuma ru piyak apa ma long long sekat anan ni luri. Piala buian ru pinsen ma. Amin. Cini di kau siam lu. Tension cini di kau nali me. Cini di mpiang le ye nama. Tempiang le ye. Payah kan, terbawa lo, nampaklah kanane, ayah kata yang piang lezi lima, jauh, ngah piang lebo belu le. Ame, cuma ni duduk ni masuk tau ya, cuma tegi aje je lo mienne, cuma lo, cuma lo atas dah ha, payah kan tegu atom piujen le, aduh, be ayah masuk tak, ayang zong, kau ye atas dah piang lebo piujen boyan aduh, sih wenza balu, alam apa je, aduh, gua suka tau ya. Thank you.